ဖူးပွရတနာကျိုးဆိုပါရှင်မေမေအခုပြပေးချင်တာလေးကကြတော့လေ၄ရောင်ချက်ပန်းခိုင်အကြီးပေါ့နော်သူကကြတော့ဒီများသောအဖြစ်ပေါ့နော်အမြင့်တပေအိုးနဲ့ဆိုရင်တော်တော်လေးကိုအဆင်ပြေတယ်ကိုင်းရလဲသူကကြီးပေါ့နော်အိုးကြီးနဲ့ဆိုလို့ရှိရင်ဒါလေးကိုယူလို့ရပါတယ်နော်ဒါလေးကကြတော့ပလဲရဲ့အစိမ်းရဲ့အနီလေးရဲ့စလင်းရွှေမြင်ရွှေလာငွေလာကြောက်လေးရဲ့မေမေလှုပ်ပေးထားပါတော့မင်းစီမှာတကယ်လို့မင်းရဲ့ပန်းခိုင်ကြီးတိတက်မဟုတ်ဘူးအိုးနဲ့ထိုးပေးဆိုလို့ရှိရင်လည်းကြီးပန်းအိုးရှိမယ်အိုးဖြူလေးတွေရှိမယ်နော်ကြီးပန်းအိုးနဲ့အိုးဖြူမှာတခါမင်းကစင်ကြောက်စိတ်ခဲတွေပါနေတခါတည်းထိုးပြီးတော့မာလို့ရှိရင်ပို့ပေးပါတယ်အိုးဖြူနဲ့ဆိုလို့ရှိရင်လည်းဈေးနှုန်းကတစ်မျိုးပေါ့နော်ကြီးပန်းအိုးနဲ့ဆိုရင်လည်းဈေးနှုန်းကတစ်မျိုးပန်းခိုင်တိတက်လို့ချင်တယ်ဆိုလည်းရပါတယ်ရှင်ဒီလိုမျိုးကြတော့လေအိုးလေးနဲ့တခါတည်းလိုချင်တယ်ဆိုလို့ရှိရင်မြန်မာနိုင်ငံရရအမြန်ချောရောက်တဲ့ဗယ်မြို့မဆိုမင်းတို့အိမ်ရောက်ငွေချင်တဲ့ပစ္စည်းကိုပို့ပေးပါတယ်နော်ဒါလေးဆိုအရန်လာတယ်ပြီးတော့အရန်လဲရောင်းရတယ်နော်ဒီဟာလေးဟိုတလောတော့ပစ္စည်းလေးပြတ်သွားတာပစ္စည်းကုန်သွားပါတော့မင်းထပ်ပြီးတော့ဒါလေးအများကြီးလုပ်ပေးထားပါတယ်ဒီပန်းခိုင်အပြင်ဟိုမှာပေါ့နော်ပလဲတီးတန်းအစိမ်းအနီတီးတန်းအဲ့လိုမျိုးတီးတန်းလိုချင်တယ်ဆိုရင်လည်းရှိပါတယ်ရှင်တကယ်လို့ကြိုက်တယ်ဆိုလို့ရှိရင် screenshot လေးရိုက်ပြီးတော့မမေကိုမာလို့ရပါတယ်ရှင်အိမ်ရောက်ပစ္စည်းပို့ငွေချေနဲ့ပို့ပေးပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်